ตะจังกาลด้วยมาหลูต้องฉีลายောက်อปั้นผีนี่ตรงมาဖြည့်စည်းခဲ့တဲ့ရန်ကုန်မြို့ကမဟာဗန္ဓုလပန်းချံကိုအသေးစားပြုပြင်မှုတွေပြုလုပ်သွားဖို့ရှိပါတယ်ထွန်းထွန်းသိန်းသတင်းပေးပို့ထားပါတယ်ခင်ဗျာ မဟာဗန္ဓုလပန်းချံကိုပြီးခဲ့တဲ့တကြံကာလမှာအပန်းဖြေသူတောင်းချီလာရောက်ခဲ့ပြီးမြက်ခင်းပြင်တွေခြင်စရုပ်ထုကြောက်ပြားတွေထိခိုက်မှုရှိခဲ့ပါတယ်ပန်းချံအသေးစားပြုပြင်ဖို့အတွက်အင်ဂျင်နီယာတွေကစစ်ဆေးဖို့ရှိနေပြီး ပန်းချံကိုတော့ဆက်လက်ဖွင့်သွားမယ်လို့စီမံတရားရေးကော်မတီတာဝန်ရှိသူကပြောပါတယ်အခုတော့ပြည့်စည်သွားတဲ့ကြံပြီးသွားတော့လေးရက်တာပြီးသွားတော့ပန်းချံယူတန်ရှင်းရစပြန်ပြီးတော့မှအစပြန်လုပ်ရတယ်ကျွန်တော်ဖြစ်သွားအဲ့လိုလုပ်တာရေကန်လို့ပါလို့ဆိုလဲရေပဲအငြိသေးတွေအကုန်လုံးပြန်ဆယ်ထုတ်ဆယ်ထုတ်ပြီးတော့အထဲမှာတချို့တော့ဝက်ကျိုးပဲ့သွားတယ်ပိုက်ကလေးတွေနီလုံးလေးတွေပြုတ်သွားတယ်အဲ
ပြီးတော့ပြန်ပြီးသွားမှာမဟာဗန္ဓုရပန်းချံဆူရိစရိနဲ့နီကတာမြို့တော်ခမ်းမတရားရုံကျောင်းစားတဲ့အချက်ချာကြတဲ့နေရာတွေနဲ့နီကတာကြောင့်ပုံမှန်ရက်တွေမှာလည်းလာရောက်ပန်းဖြစ်သူရာချီရှိနေပါတယ်ပြည်တွင်းခီးတယ်တွေအပြင်ကဘာလဲခီးသွားတွေကပါလာရောက်ကြပြီးပန်းချံစိမ့်လန်းဖို့အတွက်ပြည်သူတွေကိုယ်တိုင်ဥပပေါင်းကူညီတဲ့နယ်လို့အကြံပြုပါတယ်ကြံပြီးတဲ့အခါမှာဒီမြက်ခင်းနေစိမ့်နေမြက်ခင
င်းလန်းနေမှာဆိုရင်တော့အင်မတန်ကောင်းပေါ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီပန်းချံအချက်ချာအင်မတန်ကျနေတဲ့ပန်းချံဖြစ်တယ်။တမိုင်းလဲဝင်တဲ့ပန်းချံဖြစ်တယ်။ဒီလိုမျိုးတော့တွေ့ရပါတယ်။အာမီဒူကကြာဒီပန်းချံကိုလာတာစိတ်ချမ်းသာပါတယ်။မြမလူမျိုးတွေကလည်းခင်းစရာကောင်းတာတွေ့တယ်။ပန်းချံကလည်းတန်ရှင်နဲ့အပန်းဖြေလို့ကောင်းတဲ့နေရာပါ။ Continue to do ။အာဘန်ဒူကပန်းချံဟာရန်ကုန်မြို့လေကောင်အချက်ချာကျတဲ့နေရာမှာတည်ရှိပြီးမတန်းတွေရတော့1896ခုနှစ်ကတည်းကအင်္ဂလန်ဝီတိုရီးယားဘုရင်မကသတ်မှတ်ပေးခဲ့တာပါ1948ခုနှစ်မှာတော့မြန်မာလွတ်လပ်ရေးရပြီးလွတ်လပ်ရေးအထိုင်အမှကြောက်တိုင်ကို site to ခဲ့ပါတယ်မဟာဗန္ဓုရပန်းချံကို2016ခုနှစ်ကစပြီးအစစ်မြင့်တင်ခဲ့သလိုအများပြည်သူအပန်းဖြစ်နိုင်တဲ့အခမဲ့ပန်းချံဖြစ်နေစဉ်ဖွင့်လှစ်ထားတာဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ